Covid yoga ha yamanai ga ma lu thaw unae so lu thaw ngwin chin law ku set taw nai ne so lo belo ka kwe tin le naw pi lo sait cha tu mya tat tei tu mya mya la nai ne lo sia ho da ba de belo a chaung yin ni chaung a mya so phit la nai ne bo no hoke Covid yoga ga a dik ga lo ka kwe pho ne patat pi lo chaw ga lo pyo chet da lo လက်ရှိကျန်းမာရေးဝန်ထမ်းတွေအဓိကပြောနေတဲ့ COVID ကာကွယ်နေအတိုင်းနေထိုင်ပေးပါ stay home ဆိုရင် stay home နေလိုက်ပါဗျဟိုလက်အားလက်ရချောက်သွားနေရမျိုးတွေဆိုရင်တော့အဆင်ပြေမှာမဟုတ်ပါဘူးနောက်ပြီးတော့ဒီဘက်မှာလည်းကိုလုတ်တက်လုတ်လိုက်တဲ့အရာလေးဥပမာ mask တက်ဆိုရင်တက်လိုက်ပါဟိုလက်ဆေးဆိုတဲ့လက်ဆေးလိုက်ပါအဲ့ဒါအပြင်ထပ်ပြီးလုတ်လိုက်တဲ့အရာတွေကကြတော့ကျွန်တော်တို့နေ့စဉ်ဖျားတရားဗုဒ္ဓဘာသာတွေအနေနဲ့ဆိုရင်ကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့ဖျားကိုဖျားရှိခိုးတာတွေပရိစိတ်တာတွေဆူတောင်းမြစ်တာပို့ပေးတာတွေအများကြီးပြုလုပ်ပေးဖို့လိုပါတယ်တဦးမြစ်တာတဦးပို့ဆောင်ခြင်းအားဖြင့်တဦးမြစ်တာတဦးခိုင်မြဲခြင်းအားဖြင့်ကျွန်တော်တို့ကိုဒုက္ခပေးနေတဲ့ဒီယောဂကဆူရအမြန်ဆုံးပျောက်ကွင်းသွားမှာပါနောက်တစ်ချက်ကကြတော့အဲဖန်ပြောလို့ဘောနော်စိတ်ကြသူများသက်သေသူများရလာမယ်လို့ပြောလာပါတယ်ဟုတ်ကဲ့အဲ့ဒါကကျွန်တော်ရဲ့ဟုတ်ကဲ့ရနံပါတ်3ပေါ့နော်ပွဲလန်းတပင်များအားလုံးပိတ်ပင်ခံရပြီးကိုဗစ်ယောဂအပြင်အခြားဆိတ်ယောဂများကြောင့်2021အတွင်းစိတ်ကြသူများတက်တဲ့သူများအကျွေးမီများဖြင့်ဒုက္ခရောက်သူများပေါများလာတတ်တယ်ဆိုကျွန်တော်ကရေးထားတာပါကျွန်တော်တို့လူတွေကစိတ်နဲ့ယက်တီရတာပါဗျစိတ်နဲ့အသက်ရှင်ရတာပါအဲ့တော့စိတ်နဲ့ယက်တီစိတ်နဲ့သက်ရှင်ခဲ့ရတဲ့အတွက်ကြောင့်မလို့လက်ရှိကိုဗစ်ယောဂကအရာအလုံးကိုတားဆီးလိုက်ပါတယ်အရှုံးသောလုပ်ငန်းရှင်တွေဆိုရင်သူတို့ရဲ့အလုပ်တွေကိုရက်ဆိုင်သွားလောက်အထိကိုဒီယောဂရဲ့အခြေအနေကပြင်းထန်ပါတယ်အချုပ်သူတွေအနေနဲ့လည်းသူတို့ရဲ့ဝင်မွေထိခိုက်သွားတဲ့အထိကိုသူတို့ရဲ့အခြေအနေကလုံးဝတောင်းပုတ်ကြသွားပါတယ်ဗျအဲ့တော့ဒီကိုဗစ်ယောဂကပြန်ပြီးတောက်ကင်းသွားတဲ့အခါမှာသူတို့ကဒီသူတို့ပျက်စီးသွားတဲ့အရာတွေဟိုဆုံးရှုံးသွားတဲ့အရာတွေကိုပြန်လည်ရယူရပါတယ်အဲ့ခါမှာသူတို့ကပုံမှန်ထက်ပို့ပြီးတော့စိတ်ကြီးကြိုက်ပါတယ်စိတ်ညစ်ရပါတယ်နောက်တစ်ချက်ကကြတော့2000ဆို18နောက်ပိုင်းပေါ့နော်နောက်18နောက်19နောက်ပိုင်းမှာအတူတူတော်များစိတ်แท้မှာဒီအရင်ထက်ပုံမှန်ထက်ဝေဒနာတွေပိုခံစားတတ်တယ်အဲ့ခံစားရတဲ့ဝေဒနာတွေကိုတို့ကတို့စိတ်ရှော့ဖို့ခတ်ပါတယ်စိတ်ရှော့လိုက်ရင်လည်းသူစိတ်ထဲမှာကဒါရက်ကြံနေတော့မယ်အဲ့တော့ဒီအကေကိုဗစ်ယောဂါရရောက်ကင်းသွားမယ်ပျက်စီးသွားမယ်အဲ့ခါမှာကျတို့ရဲ့လုပ်ငန်းတွေတို့ရဲ့တာဝန်တွေကိုအတိအပြန်ထမ်းဆောင်ရမယ်အဲ့ဒီခါမှာတို့ဒီတာဝန်အပေါ်မှာအများကြီးတို့ပုံမှန်ထက်2ဆ3ဆချုပ်ဆိုရင်အနည်းဆုံး10ဆ15ဆလောက်ရှိကိုသူဟိုအများကြီးလုပ်ရပါတယ်ဗျအဲ့ခါကျတော့တို့ရဲ့အစိတ်ကြီးတို့ပေါ် PR ပေးရမှာအရင်ထက်အစပေါင်းများစွာဖြစ်သွားပါပြီအဲ့အတွက်ကြောင့်မလို့ဒီလူတွေကစိတ်ကြမယ်နောက်လုံးမဒီဟာကိုရက်တီလို့ပြရတဲ့အခါကျရင်တို့တက်တည်ဖို့စူးစမ်းမှုတွေဖြစ်လာပါလိမ့်မယ်အဓိကကတော့ဟိုစိတ်ပျော်အောင်နေပါစိတ်ဖိအားများအောင်နေပါနဲ့ဟို stay home နေတော့ပိုဆိုးပါတယ်ဒီဘေးမှလည်းအပန်းဖြေလို့မရတော့ပါဘူးဒီစိတ်တော်တော်များအိမ်ထဲမှာပဲပင်မိနေတတ်ပါတယ်စိတ်ပီစီးမှုတွေများလာတတ်ပါတယ်အဓိကတော့စိတ်လျှော့ပါစိတ်တက်တာအောင်နေပါတရားများများထိုင်ပါရေများများတောက်ပါကြက်မိုင်နဲ့ညီညွတ်အောင်နေပါအဲ့ဒါဆိုရင်တော့ဒါတွေအလုံးအဆင်ပြေပါပါလိမ့်မယ်ကို့မှာဟိုဒီလုပ်ငန်းတွေကြောင့်အဆင်မပြေဘူးဆိုနေတော့မှအဲ့လောက်အခြေအနေကြီးရှိဖြစ်သွားနိုင်တော့ဘောနော်